သမရဦးသိန်းစိန်ကတိုင်းပြည်တာဝန်တွေကိုအေဂျင့်စွာအာဏာလွှဲပြောင်းပေးမယ်ဆိုတာကိုကဘာတိအတိပေးထားပြီးဖြစ်ကြောင်းနဲ့မြန်မာနိုင်ငံတမိုင်းမှာတခါမှမရှိခဲ့ဘူးသေးတဲ့အေဂျင့်စွာအာဏာလွှဲပြောင်းရေးဖြစ်ကြောင်းဒါဟာနိုင်ငံတော်သမရဦးသိန်းစိန်ရဲ့ပြုပြင်ပြောင်းလဲရေးအဆုံးသတ်အောင်ပွဲဖြစ်ကြောင်းပြည်ထောင်စုဝန်ကြီးဦးရဲထွတ်ကပြောပါတယ်ဒီဇင်ဘာ2ရက်နေ့မနက်9နာရီအချိန်ကနေပြည်တော်မှာနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်တို့45မိနစ်ကြာတွေ့ဆုံဆွေးနွေးပွဲပြီးဝင်းကြီးဦးရဲထွတ်ကနှစ်ဖက်ဆွေးနွေးမှုတွေထဲကတချို့ကိုသတင်းမီဒီယာတွေကိုရှင်းပြခဲ့တာဖြစ်ပါတယ်တွေ့ဆုံပွဲမှာနိုင်ငံတော်သမ္မတနဲ့အတူဝင်းကြီးဦးရဲထွတ်တက်ရောက်ခဲ့တယ်လို့ဒေါက်အောင်ဆန်းစုကြည်နဲ့အတူလွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်တက်ရောက်ခဲ့ပါတယ်ခင်ဗျအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ဟာတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒီဇင်ဘာ2ရက်နေ့နေ့လယ်2နာရီမှာနေပြည်တော်မှာရှိတဲ့ကာကွယ်ရေးဦးစီးချုပ်ယုံဘီရင်အောင်ရိတ်သားမှာတနားရီကြာတွေ့ဆုံဆွေးနွေးခဲ့ပါတယ်။ပြည်သူလူထုရဲ့ဆန္ဒကိုအလေးထားပြီးတည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးစီးလုံးညီညွတ်ရေးနဲ့နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်နှစ်ဖက်ညီနိုင်ပူးပေါင်းဆောင်ရွက်ကြဖို့သဘောတူခဲ့ကြပါတယ်လို့တွေ့ဆုံပွဲအပြီးမှာကာကွယ်ရေးဦးစီးချုပ်ယုံသတင်းထုတ်ပြန်ထားပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီဆွေးနွေးပွဲမှာကောင်းမွန်တဲ့ရလဒ်ရရှိခဲ့ကြောင်းသတင်းတောက်တွေကိုပြောပါရယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့ဒေါက်အဆန်းစုကြည်တို့တည်တံ့တွေ့ဆုံမှုဟာဒါပထမဆုံးကြိမ်ဖြစ်ပါတယ်ခင်ဗျရခိုင်ပြည်နယ်မှာပြီးခဲ့တဲ့2012ခုနှစ်ကဖြစ်ပွားခဲ့တဲ့ပြိပက္ခတွေကြောင့်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေနှောင့်နှေးခဲ့တယ်လို့ပြည်နယ်ယာယီဝန်ကြီးချုပ်ဦးမြအောင်ကဒီဇင်ဘာ2ရက်နေ့ကပြောလိုက်ပါတယ်အစိုးရတက်တန်း9နှစ်တာကာလအတွင်းပြည်နယ်ဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ချက်တွေနဲ့ပတ်သက်လို့ပြည်နယ်လွှတ်တော်နောက်ဆုံးကြိမ်အစည်းအဝေးပေါ်မှာပြောခဲ့တာပါပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးထိန်လင်းကလည်းဖွဲ့စည်းပုံအခြေခံဥပဒေအရပြည်ထောင်စုအစိုးရအဖွဲ့ကအကန့်အသတ်နဲ့ချပေးတဲ့ရန်မုံငွေကိုသာပြည်နယ်အစိုးရကခွဲဝေတုံးဆွဲရတဲ့အတွက်ဖွံ့ဖြိုးရေးလုပ်ငန်းတွေကိုအကန့်အသတ်နဲ့သာဆောင်ရွက်နိုင်ခဲ့တယ်လို့ပြောပါတယ်။လက်ရှိပြည်နယ်အစိုးရတက်တန်း9နှစ်အတွင်းမှာပြည်နယ်ဝန်ကြီးချုပ်နေရာကို3ရောက်အထိလွှဲပြောင်းခဲ့ရတယ်လို့ဦးထိန်လင်းကပြောပါတယ်ခင်ဗျ။SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကအနိုင်ရတဲ့လွှတ်တော်ကိုယ်စားလှယ်တွေရဲ့လွှတ်တော်လစာငွေ20ရာခိုင်နှုန်းကိုပါတီရန်မုံငွေဖြစ်အသုံးပြုသွားမယ်လို့သိရပါတယ်ခင်ဗျ။ရှမ်းပြည်နယ်ကြောက်မဲမြို့နယ်မှာနိုဝင်ဘာ28ရက်နေ့က30ရက်နေ့အထိ3ရက်ကြာကျင်းပခဲ့တဲ့ပါတီခေါင်းဆောင်တွေနဲ့အနိုင်ရကိုယ်စားလှယ်တွေတွေ့ဆုံပွဲမှာဆုံးဖြတ်ခဲ့တာဖြစ်တယ်လို့ SNLD ပါတီအထွေထွေအတွင်းရေးမှူးဦးဆိုင်လေးကပြောပါတယ်။ကြားကောင်းပါတီလို့အများသိကြတဲ့ SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဟာပြီးခဲ့တဲ့ရွေးကောက်ပွဲမှာပြည်သူ့လွှတ်တော်12နေရာအမျိုးသားလွှတ်တော်3နေရာနဲ့ပြည်နယ်လွှတ်တော်25နေရာစုစုပေါင်းနေရာ40အနိုင်ရရှိခဲ့တာဖြစ်ပါတယ်ခင်ဗျ။အရှိတောင်အရှမှာအဆိုးအဝါဆုံးမွေးရရာစာတူဖြစ်တဲ့ဘိန်းဘရင်ဝေလျှောက်ခန်းဟာအကျင့်ပြတ်ခြားစားအများဆုံးနဲ့ဖိနှိပ်ချုပ်ချယ်မှုအများဆုံးဖြစ်တဲ့ဖားကန်ကြောက်စိတ်လုပ်ငန်းတွေကိုအဓိကချဲလဲကြိုးကန်နေသူတွေကတူဖြစ်တယ်လို့အင်္ဂလန်နိုင်ငံအခြေစိုက် Global Witness အဖွဲ့ကဒီဇင်ဘာ3ရက်နေ့ကအစီရင်ခံစာထုတ်ပြန်လိုက်ပါတယ်။ဖားကန်ကြောက်စိတ်နှင့်လုပ်ငန်းတွေရဲ့ပတ်သက်လို့ပြီးခဲ့တဲ့အော်တိုဘာလအစီရင်ခံစာတစ်စောင်ထုတ်ပြန်ခဲ့ပြီးအခုတခါနောက်ဆက်တွဲပုံကိုတဦးတည်းကိုဥတီထုတ်ပြန်တာဖြစ်ပါတယ်။ဝေလျှောက်ခန်းဟာ UWSA ဝပီသွေးစည်းညညရေးအဖွဲ့ရဲ့လက်ရှိထိပ်တန်းဘိုးကော်မတီဝင်တဦးဖြစ်ပြီး UWSA အဖွဲ့ကိုအဓိကငွေကြေးထောက်ပံ့နေသူတဦးလည်းဖြစ်ပါတယ်။သူဟာဟုံးပန်းလုပ်ငန်းစုကုမ္ပဏီအကြီးအကဲအဖြစ်လက်အောက်ခံ၅ဦးကိုကိုပွားကြောက်စိတ်ကုမ္ပဏီ၅ခုနဲ့လုပ်ငန်းတွေဖြန့်ကျက်ထားပြီးတကယ်တမ်းသူတယောက်တည်းကသာဒီလုပ်ငန်းတွေကိုထိန်းချုပ်ထားတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာတကောင်းအေယာယတနာယာစဌာနေအဖို့တန်စံချိန်တော်တာဝင်စတဲ့ကြောက်စင်းကုမ္ပဏီ၅ခုကအကြီးအကဲတွေဟာဟုံးပန်းကုမ္ပဏီလုပ်ငန်းကဒါရိုက်တာတွေဖြစ်ပြီးသူတို့ကိုဝေလျှောက်ခန်းတဦးတည်းကထိန်းချုပ်ထားတယ်လို့ Global Witness အဖွဲ့ကအစီရင်ခံစာထဲမှာဖော်ပြထားပါတယ်ခင်ဗျ။နိုင်ငံတကာအမျိုးသမီးများအပေါ်အကြမ်းဖက်မှုပြတ်ောက်ရေးနှင့်အထိမ့်မတ်အဖြစ်တောင်ကြီးမြို့မှာအမျိုးသမီး80လောက်စုပေါင်းပြီးဒီဇင်ဘာ2ရက်နေ့ကလမ်းလျှောက်ဆူတောင်းခဲ့ကြပါတယ်။ဖဲချိုးပြည်ဝစ်စင်ထားတဲ့အမျိုးသမီးတွေကနှင်းစီပန်းအဖြူတပွင့်စီကင်ဆောင်ပြီးတောင်ကြီးမြို့လေကဗိုလ်ချုပ်ကြီးရုပ်ရှိကိုလမ်းလျှောက်ဆူတောင်းခဲ့ကြတာပါ။ဒါ့အပြင်ရှမ်းပြည်နယ်မှာတိုက်ပွဲတွေကြောင့်ထွက်ပြေးနေကြရတဲ့အမျိုးသမီးနဲ့ကလေးငယ်တွေအပေါ်အကြမ်းဖက်မှုတွေမရှိစေဖို့လည်းဆူတောင်းခဲ့ကြပါတယ်။ဒီလှုပ်ရှားမှုမှာပို့အမျိုးသမီးတမကရှမ်းအမျိုးသမီးအဖွဲ့ရှမ်းအမျိုးသမီးရဲ့ရာလှုပ်ရှားမှုအဖွဲ့ရှမ်းတောင်လူငယ်ကွန်ရက်စာပေရင်းမှုအဖွဲ့ပါဝင်ခဲ့ကြပါတယ်။နိုဝင်ဘာလ25ရက်နေ့မှာကြာရောက်တဲ့အမျိုးသမီးများအပေါ်အကြမ်းဖက်မှုပြပြရေးနေ့အထိမ်းအမှတ်ဖြစ်ဒီဇင်ဘာလ10ရက်နေ့အထိနိုင်ငံတကာမှာ16ရက်ကြာလှုပ်ရှားမှုတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်ခင်ဗျ။